အဲ့တော့ညီမင်းတို့ကိုမြင်လိုက်တာနဲ့ခင်ဗျားတွေနားထောင်ရတော့မယ်ဆိုပြီးတော့ပြည်သက်ကြောက်သွားမှလည်းကျွန်တော်ကစိုးပါတယ်။ဒါပေမဲ့ကျွန်တော်ဒီနေ့ပြောထားတဲ့ခေါင်းစဉ်ကလည်းစစ်ပွဲများရဲ့အနာဂတ်ဆိုတာခင်ဗျားတွေနဲ့ဖွဲ့စည်းထားတဲ့စုနေမှုတစ်ခုဖြစ်ပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီလ10ရက်နေ့ကရန်ကုန်မြို့ကနေပြီးတော့လိုင်စာကိုခြိတက်မယ်ဆိုပြီးတော့ကျောင်းသားလူငယ်လေးတွေကောင်းဆောင်တဲ့အဖွဲ့ကအဲ့ဒီ10ရက်နေ့မှာမန္တလေးမြို့ကိုရောက်ရှိပါတယ်အဲ့ဒါလိုရောက်ရှိတဲ့အချိန်မှာပဲမန္တလေးမြို့မှာကျွန်တော်မနေ့ကလည်းအနေငယ်တင်ပြခဲ့ပါတယ်အဲ့ဒီနေ့မှာကျွန်တော်ရဲ့ကိုစားကနာရဲ့ဆရာဦးထွန်းလွင်ရဲ့မနေ့ဖြန်မှာရောက်ရှိလာမဲ့ဒေါက်တာဦးထွန်းလွင်ရဲ့ကျွန်တော်တို့ဆွေးနွေးမယ့်နေ့ဖြစ်ပါတယ်ကလေးတွေကိုကြိုဆိုတဲ့အနေနဲ့ဆိုပြီးတော့ကျွန်တော်ရဲ့မူလပြောမယ့်ခေါင်းစဉ်ကိုပြောင်းပြီးတော့စစ်ပွဲများရဲ့အနာဂတ်ဆိုပြီးတော့ကျွန်တော်ဆွေးနွေးခဲ့ပါတယ်ဒီနေ့မှာလဲကျွန်တော်ကဒုတိယအကြိမ်အနေနဲ့ထပ်မံဆွေးနွေးဖို့ရှိလာတဲ့အခါကျတော့ဆရာဦးဖုံးကကျွန်တော်အကြံပေးပါတယ်အဲ့ဒီစစ်ပွဲများရဲ့အနာဂတ်ဆိုတဲ့အခွေအားတဲ့မန္တလေးမြို့မှာခွေပေါင်းပေါင်းနဲ့ချီပြီးတော့ဖြန့်ဝေရတယ်တဲ့နောက်ထောင်ရတဲ့ပေးသက်တရားလဲနှစ်သက်ကြတယ်တဲ့အဲ့တော့ခင်ဗျတခြားဟာတွေမပြောပါနဲ့ဗျာတဲ့စစ်ပွဲများရဲ့အနာဂတ်ပဲထပ်ပြီးတော့ပြောပါဆိုပြီးတော့ကျွန်တော်အားပေးပါတယ်ကျွန်တော်ကဗျာဆရာတယောက်ဖြစ်တယ်ဆိုင်းဆရာတယောက်ဖြစ်တယ်အဲ့ဒီအပေါ်မှာအဓိကကတော့စာပေဟောပြောပွဲဆင်မြင့်တွေကိုတည့်ရတဲ့အဓိကရည်ရွယ်ချက်ကတော့လူထုပိသက်ကိုစာဖတ်စေချင်တာဖြစ်ပါတယ်အခုဒီကနေ့ထူးထူးခြားခြားမနေ့ကကျွန်တော်တင်ပြခဲ့ပါတယ်ကျွန်တော်3လဇက်တိုက်ခီးတွေသွားခဲ့တယ်မြို့ပေါင်းတရားကျော်ပြီအဲ့ဒါလိုဇက်တိုက်ခီးတွေသွားခဲ့တဲ့အထက်မှာဒီကနေ့ကြမှာအန်ဒီဆွေစင်ထိုင်နဲ့ဆုံးရတာဖြစ်ပါတယ်အန်ဒီဆူစင်ထိုက်လို့ခေါ်တဲ့ခါကျတော့အန်ဒီကရီမဲထင်ပါတယ်အမလို့ခေါ်ဖို့ရတာလည်းမသိတော့ပါဘူးဘာလို့ဆိုတော့ကျွန်တော်တို့ကလေးဘွားတွေကချစ်ခင်နှစ်သက်ခဲ့ရတဲ့ရုပ်ရှင်သုံးဆောင်တယောက်ဖြစ်တယ်အထူးသဖြင့်ဒေါ်ဆူစင်ထိုက်နဲ့ပတ်သက်ရင်ကျွန်တော်တို့ကျွန်တော်အနေနဲ့အသက်40လောက်အရွယ်ရှိတဲ့လူတစ်ယောက်အနေနဲ့ပြောရရင်ကျွန်တော်တို့မြန်မာနိုင်ငံမှာမင်းသမီးတွေအများကြီးရှိပါတယ်အဲ့ဒီမင်းသမီးတွေအများကြီးထဲမှာဘယ်သူမှလိုက်တုလို့မရတာဆူစင်ထိုက်ရဲ့အတန်ဖြစ်ပါတယ်အဲ့ဒီအတန်မှာယူသားမှုပါတယ်ဂျင်နာမှုပါတယ်ပဂတိဖြူစင်တဲ့ရင်ထဲကလိုက်ထွက်လာတဲ့အတန်နဲ့ပြောတတ်တဲ့ပြောနိုင်တဲ့အတန်မျိုးကိုတခြားမင်းသမီးတယောက်ကလိုက်လို့လို့မရပါဘူးဒါကျွန်တော်တို့ငငယ်တွေကစွဲလန်းခဲ့ရတဲ့မင်းသမီးကြီးတယောက်ဖြစ်ပါတယ်အသက်အရွယ်အားဖြင့်တစုံတရာကွာခြားမှုရှိမယ်သို့တော့ကြည့်ခဲ့ရတဲ့ရုပ်ရှင်တွေစွဲလန်းခဲ့ရတဲ့ဇာတ်ကားတွေအဲ့လိုရှိတဲ့အခါကျတော့ကျွန်တော်စိတ်ထဲမှာတော့ဖြင့်တကယ့်ကိုအမှုပညာရှင်အမှုပညာရှင်ကြီးတယောက်နဲ့ထိတ်တိုက်ရင်ဆိုင်ရတယ်စိတ်ထဲမှာလည်းကျဉ်းနေမိပါတယ်ကျွန်တော်မျိုးသမီးကမေးပါတယ်ဒါချစ်လေးကိုသွားမယ်ဆိုတော့ဘယ်သူတွေပါမှာလဲတဲ့ကျွန်တော်မျိုးသမီးရဲ့မိကုံးလေးတွေမှာလည်းထူးဆန်းတာလေးရှိပါတယ်ဆရာဦးဖုံးဓာတုပေဒပေါင်းသားချိုးချီဦးမျိုးအဲ့ဒါဆိုရင်ကျွန်တော်မျိုးသမီးကတိတ်ပြီးမတုံ့နှုတ်ပါဘူးကဲမျိုးသမီးငါတော့ခီးထွက်အောင်မယ်ကိုမင်းကိုနိုင်ပါတယ်ကိုချင်းမီပါတယ်ဆိုရင်တော့၄-၅နာရီလောက်ကားစီးပြင်းဖုံးတစ်ခါလာပါတယ်အဆင်ပြေရဲ့လားတဲ့ဘယ်ရောက်နေလဲတဲ့တချို့ပွဲရာကျွန်တော်တို့ကညာတွင်ချင်းဟောပြီးတော့ပြန်တဲ့ပွဲတွေရှိပါတယ်မျိုးသမီးကထပ်မေးပါတယ်ဒီညပြန်လာမှာလားတဲ့အဲ့တော့ကျွန်တော်လည်းဖြေရပါတယ်ပြန်ရောက်မယ်ထင်ပါတယ်လို့သူတို့အရင်အလောက်မမိုက်တော့ဘူးထင်ပါတယ်ပေါ့နော်အခုကကြတော့ကျွန်တော်ကိုယ်တိုင်ချစ်ခင်လေးစားရတဲ့အမှုပညာရှင်ကြီးတယောက်နဲ့တွေ့ရတဲ့ခါကျတော့ကျွန်တော်စိတ်ထဲမှာဂုဏ်ယူတယ်တုံ့နှုတ်တယ်အဲတုံ့နှုတ်တယ်ဆိုတဲ့စကလုံးကိုကျွန်တော်ကဗျာဆရာတယောက်ဖြစ်ပါတယ်စကလုံးတွေကိုကျွန်တော်ဖွာလန်ကျဲတုံးဆွဲလို့မရှိပါဘူးစကားပြောတဲ့နေရာမှာပဲဖြစ်ဖြစ်စာရေးတဲ့နေရာမှာပဲဖြစ်ဖြစ်စကလုံးတွေကိုကျွန်တော်တို့တိတိကျကျတုံးဆွလို့ရှိပါတယ်တုံးလို့မိပါတယ်ဆိုစင်ထိုက်လို့နာမည်ရတဲ့နာမည်ကြီးတဲ့အကယ်ဒမီဆိုစင်ထိုက်နဲ့တစင်နဲ့တနေရာထဲမှာတည့်ရက်ထဲမှာအတူတူပြည့်တက်ကိုဟောပြောတင်ဆက်ရမယ်လို့ကျွန်တော်ဘုရားမှာတခါမှအိမ်မက်မမက်ခဲ့ဘူးပေါ့ဒါတစ်ချက်ဖြစ်ပါတယ်နောက်တစ်ချက်ကအဲ့ဒီဆိုစင်ထိုက်ဆိုတဲ့အမျိုးသမီးတယောက်ဟာကျွန်တော်ရှေ့ကစကလုံးလေး၃လုံးဖြစ်ကြပါတယ်။
ပညာဓာတ်အမျိုးသမီးတယောက်ဟာအဲ့ဒါလို့ကျွန်တော်တို့ကအတူတူခီးတွေသွားပြီးတော့ပိဋကအမြင်မှာကြည့်ရင်တော့တဒန်းစားတယ်ပေါ့စလုံးတွေရေးလိုက်တယ်ကယ်လမီဆွေစင်ထိုက်ညီမညိုဥဖုံဓာတုပိဋကစလုံးတွေအတန်းလိုက်ရေးလိုက်တယ်အဲ့ဒါလို့အတန်းလိုက်ရေးလိုက်တာနဲ့ဘဝရဲ့ဖြတ်တန်းမှုတွေအနုပညာအပေါ်မှာခံယူတဲ့သဘောထားတွေရုံးကန်လှူရှားရမှုတွေမတူသွားပါဘူးကျွန်တော်ဆရာဦးအောင်သိန်းရဲ့စာအုပ်တွေကျွန်တော်တို့ဖတ်ခဲ့ပါတယ်ဆရာဦးအောင်သိန်းကဆရာကြည်မင်းကိုအင်တာဗျူးလုပ်ပါတယ်ကျွန်တော်တို့ခုနကကျွန်တော်တို့အမကြီးဖြစ်တဲ့ဆာမဆွန်စင်ထိုက်ကိုအင်တာဗျူးလုပ်ပါတယ်ပညာနဲ့ပတ်သက်ပြီးတော့မေးကြဖြေကြတဲ့အမေးအဖြေတွေကိုတက္ကသိုလ်ကျောင်းသားဘဝမှာကြောက်ခမန်းလေးလေးကျွန်တော်တို့ဖတ်ခဲ့ရပါတယ်အဲ့ဒီကလေးကကျွန်တော်တို့ချစ်ခင်လေးစားရတဲ့ကယ်ဒမီဆွန်စင်ထိုက်ဟာပညာတတ်အမျိုးသမီးမကြီးတူဖြစ်တယ်ဆိုတာကိုကျွန်တော်လှလှလေးသိခဲ့ရပါတယ်ဒါကြောင့်မလို့အမကိုကျွန်တော်ဒီနေ့ကနေပြီးတော့လေးလေးစားစားခါရဝပြုပါတယ်ဘဝမှာမမျော်လင့်တာတွေဖြစ်ခဲ့ပြီလုံးဝမျော်လင့်မထားတာတွေဖြစ်လာတာလားလို့ပြောရင်တော့မဟုတ်ပါဘူးကျွန်တော်အိမ်မက်ဆိုတာရှိပါတယ်ကျွန်တော်ဘဝမှာအိမ်မက်တွေအများကြီးပါအဲ့ဒီအိမ်မက်တွေတဲကတချို့သောအိမ်မက်တွေဟာအကောင့်ထဲပေါ်လာတယ်တချို့သောအိမ်မက်တွေကတော့ပျက်စီးသွားတယ်တချို့သောအိမ်မက်တွေကတော့ကျွန်တော်တို့လက်လွတ်ဆုံးရှုံးလိုက်ရတယ်အဆရှိသဖြင့်သို့တော့ကျွန်တော်တို့မက်ထားတဲ့အိမ်မက်တွေကိုတော့ကျွန်တော်တို့ဟာတပိုင်းတစကိုတော့အ ਨੇ စုံစုပ်ယူဖမ်းရှိခံစားနိုင်တယ်ဆိုတာကိုလည်းကျွန်တော်ကဒါချလေးမြို့မှာရှိတဲ့ပိသက်ကိုလေးလေးစားစားတင်ပြလုပ်ပါရစေ။မန္တလေးမြို့နန်းရှိမှာလွန်ခဲ့တဲ့နှစ်ပေါင်း40ကမွေးခဲ့တဲ့ကလေးလေးတယောက်။စာပေမှုပညာလောကကိုမဦးမလည်နဲ့ရောက်ရှိလာတဲ့ကြပြဆရာဆာကြီးဆာလေးတယောက်။44လလုံးလုံးဘဲအက်ဒီတာရဲ့ရွေးချယ်မှုကိုမှမခံခဲ့ရတဲ့ကြပါဆရာဆိုင်ဆရာလေးတယောက်အခုတော့ဖြင့်မြို့မိမြို့ဖများနေတကွဆရာတော်တန်ခါတော်များနေအတူမြို့တစ်မြို့ရဲ့ပိတ်သက်ရှိမှဆွေးနွေးဖို့ဟောပြောဖို့ရောက်ရှိခဲ့ပြီဒါတွေဟာကျွန်တော်ဘဝငယ်စဉ်တစ်လျှောက်လုံးမှတ်ခဲ့တဲ့အိမ်မက်တွေဖြစ်ပါတယ်အဲ့တော့ဒီနေ့ကျွန်တော်ပေးထားတဲ့ခေါင်းစဉ်ကစစ်ပွဲများရဲ့အနာဂတ်ဘာဖြစ်လို့ဒီစစ်ပွဲများရဲ့အနာဂတ်ကိုဆရာဦးဖုံးကတိုက်တွန်းတယ်လေတော့ကျွန်တော်အပြည့်ဝမသိပါဘူးသို့တော့ကျွန်တော်နားလည်တာကတော့ကျွန်တော်အကိုဆရာဖြစ်တဲ့ဆရာဦးဖုံးကဟာဒီခွေးရပေါက်တယ်ကွာမလေးမလည်းအရန်ပြန့်တယ်ကျွန်တော်မနေ့ကပြောခဲ့ပါတယ်ဗိုလ်ချုပ်ကွမ်မော်လက်ထဲထိရောက်တယ်လို့ကျွန်တော်သိရပါတယ်အဲ့တော့ကျွန်တော်ကလေးတွေကိုကြိုဆိုတဲ့အနေနဲ့ဒီစကားလေးကိုကျွန်တော်ပြောခဲ့တယ်ဒီကနေ့မှလည်းကျွန်တော်တတ်နိုင်သမျှတဆွမ်းသမျှမနေ့ကလိုပဲကြပြလေးတွေရွရင်းအိဗယ်လေးတွေရှင်းပြရင်းနဲ့ကျွန်တော်ဆွေးနွေးပါမယ်။တော်တော်ဒီကနေ့ကျွန်တော်ရဲ့အချိန်ကိုတော့ဖြစ်နိုင်ရင်တို့ချစ်ချစ်လေးလေးဖြစ်အောင်ကျွန်တော်ကြိုးစားချင်ပါတယ်။ဒီကနေ့ကကျွန်တော်ကဧည့်သည်တော်အနေနဲ့ဟောပြောရတာဖြစ်တဲ့အတွက်နောက်မှရှိတဲ့အမဆွေစင်ထိုင်နဲ့အကိုဦးဖုံးတို့ကိုကျွန်တော်ကအချိန်များပေးချင်ပါတယ်။ဆိုတော့စစ်ပွဲတစ်ပွဲဖြစ်တယ်ဆိုရင်အချိန်ပြင်းနေမှာကျွန်တော်တို့ခုစစ်ပွဲတွေဖြစ်နေ။မနေ့ကကျွန်တော်တို့နိုင်ငံရေးနဲ့ပတ်သက်တဲ့ကိစ္စတွေကျွန်တော်ပြောခဲ့တယ်အဲ့ဒီကချင်းနဲ့ပြည်နယ်မှာဖြစ်နေတဲ့စစ်ပွဲကိစ္စကိုကိုယ်နဲ့မဆိုင်ဘူးဆိုပြီးတော့နေမှာလားပိပုတ်တဲ့တယောက်ဟာကိုယ့်ရဲ့ပိပုတ်ကိုလွတ်လွတ်လပ်လပ်ရောင်းချခွင့်ရနေတာဟာနိုင်ငံရဲ့တည်ငြိမ်မှုရှိနေလို့လို့ကျွန်တော်ပြောခဲ့ပါကချင်းပြည်နယ်မှာသွားရောင်းရင်သူကသူ့ပိပုတ်ကိုသူကောင်းကောင်းရောင်းလို့ရမှာမဟုတ်ဘူးအဲ့တော့လူငယ်လေးတွေကရန်ကုန်မြို့ကနေပြီးတော့ခြေတက်ကြတယ်မန္တလေးမြို့ကိုရောက်ပြီးသူဆက်လက်ပြီးတော့ခြေတက်ကြတယ်နောက်ထပ်မိုင်300 400ခရီးကိုမလ24ရက်နေ့မှာလိုင်စာမျိုးကိုဝင်ရောက်နိုင်မယ်လို့သူတို့ခံမှန်းကြပါတယ်အဲ့ဒီနေ့ရက်မှာပြည်သူပြည်သားအားလုံးနိုင်ငံသူနိုင်ငံသားအားလုံးပါဝင်ဆင်နွှဲဖို့ကိုလည်းကလေးတွေကတောင်းဆိုထားပါတယ်ဒါပေမဲ့ကျွန်တော်တို့နိုင်ငံဟာပြင်စမမန်နိုင်လို့ခေါ်တဲ့ပြည်သူလူထုစရုပ်ထမန်နိုင်လို့ခေါ်တဲ့မီဒီယာကအပြည့်အဝလိုက်ပါဆောင်ရွက်နိုင်ပါရဲ့လားတကယ်ဆိုရင်အခုတာချစ်လေးမြို့ဟာတပကန်းကိုကူးလိုက်ရင်ယူရားနိုင်ငံကိုရောက်မှာဖြစ်ပါတယ်။ကျွန်တော်တို့သိကြရတဲ့နိုင်ငံတကာ international line တွေမှာဆိုရင်တော့ကလေးတွေကခြေတက်တာပဲကိုရောက်ပြီ။ဘယ်သူတော့ဖြင့်ခြေခောက်ပြီးတော့လဲသွားပြီ။ဘယ်သူတော့ဖြင့်ကြွတ်တက်နေပြီ။ဘယ်သူတော့ဖြင့်ဝင်းရှော့နေပြီ။ဘယ်သူတော့ဖြင့်နေမကောင်းဘူး။အဆရှိသဖြင့်ဘလို့စိတ်ကူးတာမှုတွေပြီးတယ်။ဘလို့စောင့်ရှောက်မှုတွေပြီးတယ်။အချိန်နဲ့အမျှပေါ်ပြနေရမှာဖြစ်ပါတယ်။
ကျွန်တော်နိုင်ငံမှာသတင်းချာနယ်တွေကျွန်တော်ကိုယ်တိုင်သတင်းချာနယ်တွေဆောင်ရဲ့အက်ဒီတာတယောက်ဖြစ်ပါတယ်ကျွန်တော်နိုင်ငံရဲ့သတင်းချာနယ်တွေကအဲ့ဒါလိုဆောင်ရွက်နိုင်ပါရဲ့လားရုပ်သံမီဒီယာလိုင်းတွေကရောပံ့ပိုးမှုပေးနိုင်ပါရဲ့လားကျွန်တော်တို့ကလေးတွေကိုဒီတိုင်းပြစ်ထားကြပါတယ်ဘယ်ကိုရောက်နေမှမသိဘာလို့နေမှမသိဘယ်သူတွေနဲ့တွေ့လို့ဘယ်လိုအခက်အခဲတွေကိုရင်ဆိုင်ရမှမသိကျွန်တော်တို့ရှိရပါတယ်ဆိုတဲ့အခါကျတော့ဒါကျွန်တော်တို့နိုင်ငံရဲ့အားနည်းချက်စုထမန်တိုင်းလို့ခေါ်တဲ့မီဒီယာတွေရဲ့အားနည်းချက်နဲ့ပြင်ဆင်မှမန်တိုင်းလို့ခေါ်တဲ့ပြည်သူလူထုရဲ့အားပေးအမြောက်ပါဝင်မှုအားနည်းချက်ကိုကျွန်တော်ဒီနေရာမှာအလေးနဲ့တင်ပြလိုပါတယ်တာချီလေးမှာရှိတဲ့လူကကချင်ပြည်နယ်ကိုချီတက်တဲ့ကိစ္စမှာပါဝင်မှုဆိုတာမဖြစ်နိုင်ပါဘူးသို့တော့တခြားသောဤအားဖြင့်ပူပေါင်းပါဝင်စေနိုင်စေလိုတဲ့အကြောင်းတရားနဲ့ကျွန်တော်ကဆွေးနွေးခြင်းဖြစ်ပါတယ်ဦးစွာစစ်ပွဲတစ်ပွဲရဲ့စစ်ပွဲကြီးရဲ့အဆုံးသတ်အဖြေဟာကျွန်တော်မနေ့ကလည်းပြောခဲ့ပါတယ်စစ်ပွဲတွေရဲ့အဆုံးသတ်အဖြေမှာတက်ဆူကြီးသုံးစုအများတန်းကြံရက်တယ်မုတ်ဆိုးမတက်ဆူရဲ့ခြေပြက်လက်ပြက်ဖြစ်နေတဲ့ဒုက္ခိတတက်ဆူရဲ့အနာဂတ်ပျောက်နေတဲ့ကလေးတငယ်တက်ဆူစစ်ပွဲတစ်ပွဲပြီးသွားတိုင်းပြီးသွားတိုင်းမှာအဲ့ဒါလို့တက်ဆူကြီးသုံးစုကြံရက်လေးရှိပါတယ်အဲ့တော့ကျွန်တော်တို့ဟာအဲ့ဒီလိုမုဆုမတက်ဆုတွေကြံရင့်မှာကိုလည်းကျွန်တော်တို့မလိုလားပါဘူးခြေပြက်လက်ပြက်ဒုက္ခတတွေကြံရင့်မှာကိုလည်းကျွန်တော်တို့မလိုလားပါဘူးအနာဂတ်ပျောက်နေတဲ့ကလေးတွေအတွက်ဆိုရင်တော့ပို့ပြီးတော့ဆိုပါတယ်ကျွန်တော်တို့တိုင်းပြည်ရဲ့အနာဂတ်ဟာအဲ့ဒီကလေးတငယ်တွေရဲ့စူးစမ်းရုန်းကန်လှုပ်ရှားမှုအပေါ်မှာမူတည်မှာဖြစ်ပါတယ်ဒါကြောင့်မလို့ဒီကနေ့ကျွန်တော်ရဲ့စစ်ပွဲများရဲ့အနာဂတ်ဆိုတဲ့ခေါင်းစဉ်နဲ့စတင်ပြီးတော့မနေ့ကလိုပဲကဗျာများကိုရွတ်ဆိုခွင့်ပြုပါခန်းစားခွင့်ပြုပါလို့ကျွန်တော်ကတောင်းပန်လိုပါတယ်ပထမဆုံးကျွန်တော်ရွတ်ပြခြင်းတဲ့ကဗျာလေးကကဗျာဆရာမောင်ရည်ချမ်းအဲ့ဒီကဗျာဆရာမောင်ရည်ချမ်းဆိုတာပြီးကြတဲ့အထက်ရွှေမဒီစာပေစုပွဲဘက်မှာကဗျာဆုရရှိသွားတဲ့လူငယ်လေးတယောက်ဖြစ်ပါတယ်ထင်ရှားကြော်ကြားတဲ့ကဗျာဆရာတယောက်တော့မဟုတ်သေးပါဘူးသို့တော့စုတစုရရှိသွားတဲ့ကဗျာဆရာတယောက်တော့ဖြစ်ပါတယ်။သူကသူ့ရဲ့ကဗျာလေးကိုဘရော့ပွင့်တဲ့မဲ့ကစင်းမှာစစ်ဆိုတဲ့ခေါင်းစဉ်နဲ့ရှင်းသားခဲ့ပါတယ်။သူ့ရဲ့ကဗျာရဲ့ခေါင်းစဉ်ကိုသူကတစ်လုံးနဲ့ပဲနာမည်ပေးထားပါတယ်။စစ်စစ်မြင်းမြင်းရာမိတောက်တွေပဲစိတ်ခေါင်းတိုင်တွေထဲမှာဒေါသမီးတွေတငွေ့ငွေ့ဥလို့လင်းဒီရိုင်းတွေအကျန်းရင်ဆုံးတိုက်ခတ်နေတဲ့ကဘာပြဲတယောက်ကိုတယောက်ကဒေါသမျက်လုံးအမောင်ဖုံးပြီးကြည့်တဲ့အခါဆွဲမိဆွဲကန်ရာနှွယ်မျက်တွေဟာဓာတွေဖြစ်လာဓာတွေဖြစ်လာခဲ့ကဗျာဟာဒီမျှပဲဖြစ်ပါတယ်ဒီကဗျာဆရာလေးဟာခုနှစ်ကြောင်းလောက်ရှိတဲ့စစ်ဆိုတဲ့ကဗျာလေးကိုရေးသားခဲ့တယ်။မြင်းမြင်းရာမိတောက်တွေပဲ။မြင်းမြင်းသမျမိတောက်တွေပဲ။စိတ်ခေါင်းတိုင်တွေထဲမှာဒေါသမီးတွေတငွေ့ငွေ့ဦးလို့ကဗျာဆရာအလုပ်လုပ်ပါတယ်။စိတ်ခေါင်းတိုင်တွေထဲမှာဒေါသမီးတွေတငွေ့ငွေ့ဦးလို့အဲ့ဒီဒေါသကိုအခြေခံပြီးတော့မြင်မြင်ရာမိတော့ဖြစ်အလောက်အောင်ကျွန်တော်တို့တိုက်နေခိုင်းနေကြတာဖြစ်ပါတယ်လင်းဒီရိုင်းတွေအကျဉ်းရင်ဆုံးတိုက်ခတ်နေတဲ့ကဘာပြက်ကျွန်တော်တို့စာဖတ်ပိတ်တဲ့ရင်ကိုထိခိုက်မဲ့စကလုံးကကဘာပြက်ဆိုတဲ့စကလုံးဖြစ်ပါတယ်ထမင်းရင်ပဲတောင်းရတော့မိုးငါဟင်းရင်လေးနဲ့ပဲထမင်းချမ်းကိုအတူစားရစားရဘဝကိုတာတာရာအေးချမ်းချမ်းဖြတ်တန်းနေတဲ့မိသားစုတွေအများကြီးရှိပါတယ်သို့တော်လည်းပဲလီနီရိုင်းတွေအကျန်းရှင်ဆုံးတိုက်ခတ်နေတဲ့ကဘာဖြစ်ကဘာကြီးတစ်ခုပြက်လောက်အောင်ရုံရင်ဆန်ခတ်ဖြစ်လောက်အောင်အနာဂတ်ဆိုတာမတေချာလောက်အောင်ဖြစ်နေတဲ့အချိန်မှာတော့ဘလို့မှตายရနိုင်မှာမဟုတ်ပါဘူးဒေါသမျက်လုံးအမောင်ဖုံးပြီးကြည့်တဲ့အခါဒေါသမျက်လုံးနေနဲ့တယောက်ကိုတယောက်အမောင်ဖုံးပြီးတော့ကြည့်တဲ့အခါမှာစွဲမိစွဲကန်ရာနှွယ်မျက်တွေဟာဓာတွေဖြစ်လာဓာတွေဖြစ်လာခဲ့နှွေမြတ်တစ်ပင်ကိုဆွဲလိုက်တဲ့လက်တွေဟာဒေါသစိတ်နဲ့
အာဃာဒစိတ်နဲ့လက်တုံပြန်လိုတဲ့စိတ်နဲ့အင်မတန်နူးညံ့ပျော်ပြောင်းပါတယ်ဆိုတဲ့ຫນွယ်မြက်တစ်ပင်တွေဟာဓာတ်တွေဖြစ်လာခဲ့ကြပါဆရာလူငယ်လေးတယောက်ဟာစစ်ပွဲရဲ့တရုတ်တကံကိုသူ့ရဲ့စစ်ဆိုတဲ့ကြပါလေးတပုံနဲ့ဖွင့်နေပါတယ်အဲ့တော့စောစောကပြောသလိုစစ်ပွဲတစ်ပွဲရဲ့နောက်မှာကြံရစ်ခက်မဲ့အနိဋ္ဌာယုံကျွန်တော်တို့လက်ခံသင့်ပါရလားလွတ်လပ်ရင်းနဲ့အတူတွဲဖက်ပြီးတော့ပါလာတဲ့ပြည်တွင်းမငြိမ်းချမ်းမှုဟာယနေ့အချိန်ထိဆွေးနွေးနေရဆဲဖြစ်ပါတယ်ဒီကနေ့ဒီအချိန်မှာတော့ဖြင့်အတော်အသင့်ပြည်လဲတဲ့အနေအထားကိုရောက်ရှိနေတယ်လို့ကျွန်တော်တို့သိရတယ်သိရတဲ့အတွက်အတန်အသင့်စိတ်အေးရပါတယ်ဒီစစ်ပွဲရဲ့အချိန်မျိုးပဲနောက်ကြပြဆရာတယောက်ကထပ်ပြီးတော့ဖွဲ့ပါကြပြဆရာလွင်နောင်နောင်ကြပြဆရာလွင်နောင်နောင်ဆိုတဲ့လူငယ်လေးကလည်းကြော်ကြားတဲ့ကြပြဆရာတယောက်မဟုတ်ပင်မဲ့ဒီကဗျာလေးကိုပတောက်ပွင့်တဲ့မဂ္ဂဇင်းမှာဖွင့်ရခဲ့ပါတယ်။မနေ့ကကျွန်တော်ဖော်ပြခဲ့တဲ့ကဗျာဆရာတွေကတော့အောင်မြင်ထင်ရှားကြော်ကြားပြီးသားကဗျာဆရာတွေဖြစ်ပါတယ်။ကဗျာဆရာလွင်အောင်အောင်ရဲ့ကဗျာကောင်းစဉ်ကလက်တလောအခြေအနေကဗျာဆရာရဲ့ကောင်းစဉ်ဟာလက်တလောအခြေအနေဆိုလိုရင်းကိုသိဖို့ကြိုးစားရင်အငင်းပွားမှုအကြောင်းကိုတွေးမိအာယုံမှာမိလာတဲ့အတိကစစ်ဆိုတာအာဃာဒနဲ့လောင်တဲ့မိရှံစစ်ဆိုတာအာဃာဒနဲ့လောင်တဲ့မိရှံငိမ့်ချမ်းရေးဆိုတာမျက်ရည်နဲ့တည်တဲ့ကြပြငိမ့်ချမ်းရေးဆိုတာမျက်ရည်နဲ့တည်တဲ့ကြပြအဆိုးမရတဲ့မိုးနဲ့မဲများကြောင့်လက်တလုံးရလိုက်တာကဒုက္ခတဲ့စခန်းတွေအဆိုးမရတဲ့မိုးနဲ့မဲများကြောင့်လက်တလုံးရလိုက်တာကဒုက္ခတဲ့စခန်းတွေကြပြဆရာလွင်တော်တော်ကလည်းခုနှစ်ကြောင်းလောက်ရှိတယ်သူရဲ့ကြပြလေးကိုဖွဲ့ပါတယ်ဆိုလိုရင်းကိုသိဖို့ကြိုးစားခြင်းအငင်းပွားမှုအကြောင်းကိုတွေးမိကဗျာဆရာသူစဉ်းစားတယ်တစ်ဖက်နဲ့တစ်ဖက်ပฏิပခဖြစ်နေတဲ့အကြောင်းအရာကိုဆိုလိုရင်းကိုသိဖို့ကြိုးစားရင်းအငင်းပွားမှုအကြောင်းကိုတွေးမိကျွန်တော်တို့သတင်းတွေမှာဖတ်ရပါတယ် KIA KNO တပ်တွေဟာစုစုပေါင်းပေါင်းလိုက်တဲ့အခါမှာတပ်သားအင်အား2000ကျော်ပဲရှိတယ်လို့ကျွန်တော်သိရပါတယ်ကချင်ပြည်နယ်တစ်ခုလုံးမှာနေထိုင်တဲ့လူဦးရေကတပ်သားကျော်ရှိပါတယ်အဲ့ဒီလူကြီးတသန်းကျော်မှာလက်နက်ကင်အင်အားဟာ2000ကျော်ပဲဖြစ်တဲ့အတွက်နှစ်ရာခိုင်နှုန်းသာသာပဲရှိတယ်လို့လည်းကျွန်တော်တို့သိရပါတယ်။အဲ့ဒီခါမှာမကွေးမဲဆန္ဒနယ်ကနေပြီးတော့လွတ်တော်ကိုယ်စားလှယ်တဦးရဲ့ဆွေးနွေးမှုအရာပိတ်တမ်းများလည်းတည်ပြီးသားဖြစ်မှထင်ပါတယ်။ရွှေလက်နဲ့ခေါ်လို့မှမလာရင်ဘုလက်နဲ့ခေါ်မယ်ဆိုတဲ့လွတ်တော်ကိုယ်စားလှယ်တယောက်ရဲ့ပြောစကားတကယ်တော့ KIA KNU တပ်တွေဟာတဲ့ငင်းချမ်းကြီးကိုတကယ်မလိုချင်ပါဘူးတဲ့ငင်းငင်းကြီးကိုတကယ်လိုချင်တာဟာကချင်ပြည်နယ်မှာနေထိုင်တဲ့98ရာခိုင်နှုန်းသောပြည်သူပြည်သားတွေဖြစ်ပါတယ်အဲ့တော့သူကပြောလဲဆိုတော့ကချင်ပြည်နယ်မှာတဲ့ကြောင်မြတ်တွင်းနေနဲ့ပတ်သက်ပြီးတော့တစ်နှစ်ကို35,000အခွန်ဆောင်ရတယ်တစ်နှစ်ကို35,000အခွန်ရတဲ့အတွက်အဲ့ဒါလို့ကြောင်မြတ်တွင်းပေါင်းက80ရှိပါတယ်အဲ့ဒါကိုလွတ်တော်ကိုယ်စားလှယ်ကဘယ်လိုတင်ပြလဲဆိုတော့350 trillion လို့တင်ပြပါတယ်ကျွန်တော်တို့ million ဆိုတာရှိပါတယ် billion ဆိုတာရှိပါတယ် trillion ဆိုတာရှိပါတယ်ကဏ္ဍမောင်များစွာပေါ့ခမညာ350 trillion ရှိတဲ့ပမာဏကိုအဲ့ဒီ KIA KNO တပ်တွေကရရှိနေတဲ့အတွက်ငင်းချမ်းရေးကိုသူတို့ကဘယ်လိုကျင်ပါမလဲလက်နဲ့ကန်ရတဲ့အရာသားကိုသူတို့ကောင်းကောင်းသိနေပြီလို့လွတ်တော်ကိုယ်စားလှယ်ကပြောပါတယ်ကျွန်တော်ဒီနေရာမှာစဉ်းစားမိတာကလက်နဲ့ကန်ရတဲ့အရာသာကိုတည်ခြင်းတည်ရင်သူတို့ထက်ပိုတိမဲ့တပ်ဖွဲ့တွေရှိအောင်မယ်လို့ကျွန်တော်ကထင်ပါတယ်အဲ့ဒီ350 trillion အတွက်သူတို့ဟာလွတ်လပ်ရေးနဲ့ငြိမ်းချမ်းရေးကိုမလိုချင်ဘူး
แต่ก็รู้จักนะพี่ตุลุลุลีพี่เด็กแต่เราไม่รู้ช่วยเล่นเนี่ยขอรู้มาเมื่อไหร่ปุ่นเล่นเนี่ยขอไม่นั่นก็ค่ะนั่นก็กูจะเลี้ยงยังงอนนั่นก็กูจะเลี้ยงก็เลยแต่เรียนเนี่ยเวทาร์ปาลูกเลยรู้ช่วยกูเตรียมพี่ดอกพี่ช่วยกูลาสูบพี่ดอกเจ๊สัสสัสเปล่าแต่ก็บ้านลุงอ่ะแต่ในงานลุงอ่ะยังจะยังกูต้องสูนี่แหละใช่ไหมสูบ้าปุ๊กูมีอะไร จันนโรยักกว่าเทมาส่วนยามียับผ้ามีอะไรงานเราเนี่ยเปลี่ยนไปส่วนในงานมีในงานผ้ามีอะไรสักการะกูแล้วรู้สบายจะจับอะไรจันนโรมันเองก็จันนโรเอซีเซียจันนโรขอบอกไว้แต่แค่เด็กที่กันเอซีเซียจันนโรกลิ่นอยู่สาดเนี่ยมันเป็นเอซีเซียจันนโรกลิ่นอยู่สาดเนี่ยแต่ไปขาดใจจันนโรมันเลยอยู่จังเสียไหมพม่าขี้เซียงจันนโรเซียเนี่ยที่ขี้เสียไหมเอาดีกันเนี่ยเราเอ็ดเราพี่จันนโรเดียวดับใช่ปะ ไอ้ตัวมิวเรตตัวก็เปลี่ยนคำมาจันนว่าจังเสียเดียวจุดเสียเดียวนี่แหละจันนว่าเส้นน้ำมีบ่ายเสียพงจันนว่าใจไม่มีบ่ายเสียพงยี่ลูกทุกเดือนนั้นเปลี่ยนก็ไม่ทันเลยพี่เด็กพัฒนาเปลี่ยนมาเลยขมยาเลยแกไม่สวยไม่เต็มเลยจันนว่าสิว่าบิดาไม่เต็มเลยนุยยาดีต้องน่าเบียวันจีมีมีมาสกับเบียวนี่เดือนนั้นสูบพงก็ไม่ทันเลย เราเสียพ่อจีนี่ว่าเลยส่วนใหญ่ข้าจะรู้กลิ่นที่กูเตียนอะไรจันนโรล่าสักกางกางมียาอุบยาจันนโรตอนนี้ยังขายไม่ได้วันนี้ที่กูเตียนมาส่วนใหญ่จันนโรเตปีรอพี่เจ้าเสียรู้ไหมมันเทมุตุลุ่ยไอ้ที่อาบ้ามันใส่ยาอุลิปีดูทามะปีดูทันดูแล้วเฮ้ยไปไหนปีดาไปเลยตุลุ่ยเองกูการว่าพี่ยาวชิลาเรปีสี่ดีกูจันนโรเสียเรกูการว่าพี่อุนี่เนี่ยพี่ไหนเองจันนโรสักกะลงตะลงทับไปปีดูทามะ พี่ดูทันดูสุดเลยสักลงเลยยาวไปแต่เดี๋ยวดูจีมีอาเบียต้องสุดเลยสักลงเลยพี่ชอบไปแล้วอารมณ์เต้นอะไรเปลี่ยนไปก็ไม่ทันเลยพี่ชอบเสียพงศ์จีนี่ว่าเลยแล้วเด็กนี่อะไรมาลันเฮนี่ต้องดูเลยทำไมนี่ตรียาจะเปลี่ยนมาบีมันนี่อะไรล้อล้อล้อเนี่ยเปลี่ยนอะไรบาร์ดเปลี่ยนมีมันเอาไม่ได้บ่ก็พยายามจะยกขึ้นอารมณ์มีบ่ ถ้าชิลีมาชิเดซาบิชิเป็นแต่กูจะนอนเล่าสองนี้ที่กูพิจารณาเลยที่กันนี่มาไปยาเลยตัวเลยทำมันหรือเปล่าถ้าชิลีมาชิเดมีบาบีตัวมีอะไรไหมฮะซีบอยลงงานกันงานเนี่ยลงงานกันงานเนี่ยอจุยดีมีดีมีอะไรบ้างล่ะอจุยชิเดตัวเลี้ยงท้องลูกเลี้ยงท้องลูกเปลี่ยนท้องในมามลักไหมฮะเขาบีจะนอนว่าสัตว์ท้องลูกยาวันเนี่ยจะนอนกันจุยมีจีดีบ่าวอจุยชิเดตัวเลี้ยงท้องจะนอนท้องในบาบีชิเดตัวท้องลูกยาวันเนี่ยเนื้อดีเลยบ้าง ถ้าชิลีก็ได้ดูแต่ที่ริมยาเลยแต่พี่เป็นริมยาลาบีบ้าส่วนนี้ขาจ้าเราจันนว่าอันนี้จุ๊ยดีกูจันนว่าสามปีไหนมาวูจันนว่ากูเรียนช่างเล่นเล่นเล่นกันซาตานี่อะไรใช่ปะนั่งงานว่าจีก็ดูเอสก้าวูอุบมาจูบีโร่จันนว่าเปลี่ยนไอ้หนออันนั้นลูกจุ๊ยดีจีบูด้วยตั้งแต่ยาวูมาบาบูด้วยทำไมจันนว่าชอบสาว อันนั้นทำไมจะไม่ชอบสามเอ็มส่วนยิ่งตอนนี้ยากูจุดเดียวมาบ่าวูจันนโรลุ่มบัวสิวายเรียนเส้นพิมพ์มาพิบาร์เลยอ๋อวันจีเนี่ยพี่จะได้ไรก็แต่ในงานลุงสาวบุตบุใส่ผิวปีเดียวดาวนุเลดมาหรือกูมาแต่น่าชอบสาวบุพี่จะได้ไอ้รูปิดูกิจานี่มาบัสเซนยี่เลยสามมาเซนกองเซนเองอาจีบาร์เลยตัวยังกองเซนกูว่าเซนวันซาซากองมา อ่ะออลลงลูตีรอไม่ตัวมีอะไรบ้างสิ่งนี้เลยก็เสียอ่ะออลลงลูตีรอไม่อันนี้คือสาพี่บีมาจ้าวตัวจีเลยวันนี้ขมยาอะไรตอนดูเลยแต่มาขมยาหาสามจีจ้าวอู้อะไรสามจีเลยตอนดูเลยแต่มาหรือกูทำไมตั้งหน้าชอบสาใครไม่สาแต่แกสาจีเลยวันจีรู้ว่าเนเน่ชอบสาเองเส้นพิบาร์เลย เราสามารถจะก้องเสนาดิลูกเบี้ยวบาลเบี้ยวเลยขาดจารอที่นี่ยังต้องดูเลยแต่มันนี่พี่เต้แต่ในงานนู้นสบายจีกูที่ท้องเบี้ยวเลยลูกเรือกูมาอ๋อลูกจีเอเบี้ยวอะไรกับปอนะกระโดดเสียเดียวก็สวยบาลอะไรเงินจีอาเสียมาเลยเราดอกเบี้ยวมาตะขามาเงินเก็บพี่บาลที่จีเอฮันดูดีอาเจมาละพี่บาลกระโดดเสียเทียนเลี้ยงจ่อเทียนเลี้ยงจ่อสุดเลยกระโดดเสียบาสวยเลยสุด
Bao long boy so yin lo, na wa ta ni ba hei. Bao long boy so yin lo, na wa ta ni ba hei. Do do jano lo nang ngang a, na wa phi phi, tong wa phi phi, do do ne ma ni ba wu. Lipya, ku ye jene ma si de lipya, spirit lo kore, lipya. Ku lipya wu ku, ma chao mi yong. Masih macam, lepas ini sahaja naik ni di luji di gula, cenderung apa? Ocha miba. Cenderung aku luji ni dah ha, time ni naik ni kau sahaja ha. Peniama betul surat teh. Time ni naik ni udah ke luji piu meh tu dek gua, cenderung nyolong ni dah siapa. Suang sah naik ni suang sah ba, lom naik ni lom ba. Mas suang sah naik bulu teh, mas lom naik bulu teh, happy ba. Enia masih dia mietah wujud dia. Tugu Enia wujud juga. Kongan bukan yang wujud, tawen piang sui kainnya kama. Adi Enia mietah wujud biar sekali itu. Jangan matang buat. Jangan awak ni bang tungze lau mietah ini sedang lari ludi apa balik. Tak jauh lu wujud juga ni. Kongan bawa mau ni ni dek karui kain dua bu. Jangan awak ye cing mabih mibah bu. Tak jauh, jangan aku jatuh ke nukta kumpul. Mie tahu wujud dia aku, kau lambu sahaja wujud pi, biang suri tawen kan tak dah aku. Adi mie tahu wujud ke, tawen mewah ke bau. Tuh macam cuma bau, tuh macam lupa zin ni. Kebab apa? Cek de tanah aku, cek telu si man kan gue biro, cek de logo wujud kan bi sahaja de ni ama. Jenaruh nengangga, kene sanjeng wulau, nama tip cepat. Jenaruh lolololai wunji, biangjai ini betul sahaja wunji siwa. Adi biangjai ini betul sahaja wunji ku, aku nauta wunji tanah aku piang suri kan tawa. Jenaruh orang biangjai ini betul sahaja, jenaruh luji pi dalam jenaruh cekhe mal, jenaruh macam cekhe lumia wau, tuan luji miba tapoi pi dalam. Jangan apa, adik wenji ku, dekai ku luji miba dapat cekhen mari. Tuh macam cekhen ni dulu ya, babi odan esok. Menu wenji aku lo, tama kahne ya bi mahu la. Jangan yude nama leh, ha babi esok tama kahne mana lekwa. Mahu leh, ngasang babi odan lo dah lupa le. Tama wayang mah wenji pih tua bi lupa la le. Ada biangjai ni, bidu sesan ya ni, tama wayang mah wenji pih tawen piro le. Jangan lu cekkan yang ada wujud, cuan cek mana, panai mana, lu deh ni ya lu lihat apa, tama orang mah wujud hari, jiwa hari, mula ni tu, pasan cime, siu ni ya dulu lu apa, ada jangan lu sulur agak balas, jangan lu time bi, jangan lu nengah, dilu ni, dilu hanye cetangnya dah, ni bau dom ya agak apa, tu tu jangan lu, taruh itu jangan lu apa, di time ni jangan lu jenis ini ya se, siapa ni. Kebab awak makan apa tuh cime soi? Jangan lupa nengah ambek si melu temar. Asyik dia, acau dia, hari order balu jore. Tuh cime soi, emang dengu cawu yang Thailand buat kau, jangan lupa nengah ha. Asongu yang ni lah, jangan lupa dia balik. Kalau time di nengah ni patut deh ye yari gu, sama deh kama. Tengah cuan cime pai nengah tu deh gu, kan tahu. Tengah cuan cem pai nenek tu lego, tu ni ane tu si bo sura, aci ni ma, jenol iya udai, lo dogi sari kupce pa. Ani iya udai tu dogi aku tahu, pido lulu gua, jinjo liza le, kai ma be, nauta wenji tanah aku, jang shui pido, kan tha le, aci ni ule, teren sari gan itu sen, jenol tu si gaya. Ano jenol lu pio jenah ga, nasi sawan ni suya gu, api pio jenah miu mau pene. Jenaruh nengah, piang no piang ni deh, tu do, tan cie cie neng piang dulu mew, jui do jui deh, letih cie neng jui dulu mew, puan no puan le neng, pasat tigo plaster kat tah dulu mew, pi ni deh lo, jenaruh kanza awak. Elok kebiasaan dia gua jiwa, asumi ada mune memia jang.
let the law yalai daga, doka de secondary. Let the law yalai daga, doka de secondary. Kachimbinema doka de bong, the thing well of shiva. Jomini yawa. Lure dane sana yekau, yawi bido, satan yawa. Any kachimbinema pinne, pipiaha, dachilema shide, bidu lune, masai mula lu, masai mulu, general mene de mulu, temare. Jango Muani, Chitadore, Glee, Manalibu, Chapido, Guchema Malanessa Lianima, Liza Gu, Jean Melu, Kamanja de Net, Catani de Chema General Puomba, when Song Yamagisari, Lai Shibari Maniga, General Dime, Shimbu James, or Gonzanet, General Pibi Wawa, Sunny Gabi Chapari. Tabima General Nangama, Pitti needed a Chautia Nangai Kisan and Violine. Tigo sane tondalo, Chayon Jare Nanga yellow goladane, Nakuchin and Alonso toy. Tigo sane tondalo. Tinga bia de biae, kaunha, Nanga yiswing, Banga, a chowti apiaba. Any tinga bia de biae, kaune baha, Baluma Pupchepilu, Mayare, a chong yari lepiaba. Adalu nipom yaswa, chong langa yare. Tinga bia de biae. Chautia Pangu, Genorua, Dignity Chema, Democracy Pampshi, Genorua, Naloma Tama, Pansen Nangu, Lubari, the Chain Noma, Chaukayare, Aku, Chausiam Lodo, Lola Swan, Yosu went, Lola Swan, Sunu went, Lola Swan, We Bang went, Lola Swan, Su We went, Lola Swan, Say Ye went, Mashiva, Lola Swan, Poka went, Mashiva. Lulla swa at the yi chapwen, Mashiva. Dodo Luda de Oye, Lulla de Quin Yiri Guru, General Jao, Junai Bu, Lubari, General Chokajari, General Dutin, Chokerala, General Lutaman Bidu Ludutin, a Chautiane, Jinigerala. Mahobao, Dignity Chain Ti, Tasaya Tana, Anabai Miaga, a sa, a Chautiamiane, Navaloni Lumpibari. မနေ့ကကျွန်တော်ပြောခဲ့ပါတယ်မြို့နယ်အုပ်ချုပ်ရေးမှုကခန္ဓာမှုဒီခန္ဓာမှုရဲ့ဖိတ်ကြားချက်နဲ့ကျိုးစိုးတဲ့စကားကိုပြောတယ်ကျွန်တော်ဟောပြောပွဲပေါင်း100ကျော်ကျွန်တော်ပြောခဲ့တယ်မြို့နယ်အုပ်ချုပ်ရေးမှုတယောက်ကျိုးစိုးတဲ့စာပေဟောပြောပွဲမျိုးပြောဘူးတာပထမဆုံးအကြိမ်ဖြစ်တယ်တီးတယ်လဲရှင်းပါရှိတယ်ကျွန်တော်အခုကျွန်တော ရေးလေးစားစားကာတော့ပြပါတယ်ဒါနိုင်ငံကြီးအခြေအနေပြောင်း
ကိုမင်းကိုနိုင်တဲ့ကျွန်တော်ကရန်ကုန်မြို့ကနေပြီးတော့လေယာဉ်စီးပါတယ်။ညောင်ဦးလေးစိတ်ကိုခီးဆက်မှာဖြစ်ပါတယ်။အဲ့ဒီညောင်ဦးလေးစိတ်ကိုလာရောက်ပြီးတော့ကျူးစုံမှာကမန္တလေးကဆရာနေဝင်းမြင့်နဲ့ဆရာမခင်ခင်ထူးလို့ဖြစ်ပါတယ်။ကျွန်တော်နဲ့ကိုမင်းကိုနိုင်ကရန်ကုန်ကနေညောင်ဦးကိုသွားမယ်။ညောင်ဦးမှာဆရာနေဝင်းမြင့်နဲ့ဆရာမခင်ကြီးကကျူးမယ်။အဲ့ဒီကနေတဆင့်ပကည
ก็ไหนว่าเราเสียวะเช่นนี้มีกูส่งว่าเช่นนี้ได้นายว่าส่งอะไรเด็กเข้ามาเสียมาเข่งเข่งทุ่ยช่วยกันเลี้ยงชาวบ้านเจ้าหนูลากันเลยคือยังก็เลี้ยงจัดจ้างการจัดจ้างมอดจัดจ้างเจ้าหนูใส่กันว่าอย่างไรเลี้ยงจัดจ้างเล่นเนี่ยจู่เลยช่วยอะไรกูวันนี้เข้ามาพนักงานก็การวิโรเชื่อใจวันนี้ด้วยเชื่อใจจัดจ้างแล้วหนูคือยังจัดจ้างวันเกี้ยเด็ก เช่นนี้มีการตั้งเป้าเสียมาเข่งเข่งทุ่ยช่วยกันเลยเสียมาเข่งเข่งทุ่ยแบบนี้ตัดสินที่ไหนมาเลยเสียหนูเองเสียมาเข่งทุ่ยว่าพี่ก็ได้ตั้งเป้ามาเจ้าหนูตัดชีวิตกูลาตัวละพี่ได้ด้วยพี่ตั้งในยี่นี่ไหนมาเลยวันนี้เราช่วยไปสู้ตั้งทุ่งลู่จูเม่สุดจ้าวกันเลยกูจีนอยู่รู้เยอะอันนี้ว่าเลยว่าเจ้าหนูตัวว่าตัวเจ้าหนูยังไงเดียร์ยังไงก็ตั้งสัญญาไม่เนี่ยขยันโอ้ช่วยมึงว่า แต่สัญญาไม่เนี่ยขยันยาสีก็อันนี้เนี่ยจุลเมฆเขาเปลี่ยนไปกูคุ้มไม่เปลี่ยนบ้าบุ๋มอันนี้เราคุ้มไม่เปลี่ยนเลยเจ้าหน้าที่สิ่งที่เดียวว่าภาคีสักคุ้มไม่เปลี่ยนแล้วลูกไม่ได้ข้ามมาเสียหนี้เว้นมีเสียมาเข่งเข่งทุกนิมิญญู
ตัวเราเองกูยิ่งเชื่อเลยดีปีสองมาเลยกูเหม็นกูนั่นเองกูยิ่งเชื่อเลยไม่ปีสองเนี่ยด้วยคุ้มไม่ผิวหน้าบ้าเอ้ยจันทร์ว่าได้ยังไงเด้อตัวปีปีสิ่งยังกูมีสิ่งเด็ดตัวปีปีจันทร์พี่เลยบ้าเลยกูเหม็นกูนั่นเองกูยิ่งเชื่อเลยกูรู้จักน้ำยามยาเลยแม่มาในงานมาใจเด็ดทองไปทองไม่มียาบ้าเลย กูไม่กูนายกูยิ่งเชื่อเลยกูไม่เปลี่ยนสูนานี่หรอกที่บ่อยกูไปเป็นนี่หรอกตั้งสี่เดือนมันเลิกไปนี่จันทร์รู้ตัวไม่ชัวร์กันเลยอะเต็งใจงงหนองไม่ใช่เดียวลีบาลูจันทร์พี่มีบาลูเต็งใจงงไม่ใช่วะเช่นนี้มีแต่สามมือจังดีกับบ้าฮะอเมริกาพูดได้ด้วยเต็งใจงงอ่ะพี่ตั้มฮัตเด็กกับบ้าฮะอเมริกาพูดจาวะเออจันทร์ว่าอยากดูอยากได้หรือไม่อยากวะลูตีเองไปลูตีจูดเลยเลยบาร์เดชัยเต็งเลือดลูกลีบอดเอง ยี่อุตตงลงเตะปีเถะมีเลที่หล่อตัวมีเลยาวเย่เขามาเตะอุตตงลงศกกูมาตะลงศกเช่ามาตะลงศกยี่เด็กกูพวงเงินในการชาร์ลีปีดาไปเต็งยังคงจ้องไม่เมียยามาสิเดชัวร์กันเลยมาสามปีหอบยาวไปลงมาตัวเด็กจันนรุคุ้มไม่ผิวเลยคุ้มไม่ผิวอะไรจ้องยังอ่ะเหม็นกูนายกูยี่เชลลิตไม่ปีสองรู้เลยจันนรุโดนต้องพยานอะไรไป เอ้าจันทร์รู้ว่าสามีเมียจันทร์ว่ากูไม่กูนั่งกูจีเดียวเมียนาเดียวจีบีเด็กข้าจันทร์รู้จะเล่าตรงแค่แค่แค่ลากี้อะไรจะดูการรู้พี่มาเบลูสุดเลยข้าจันทร์รู้อันนี้แต่สัญญาอายาสีหาปลูมาตามเมียมันที่เด็กข้าจันทร์รู้จันทร์เล่าตาวันยันลูกอะไรบ้างปลูมาพี่มีเอาส่วนเลยเสียรู้ดีกันเนี่ยลูกไม่ฮอบพี่เอาไว้มาอัตันเชื่อเสร็จมาโตมาเนี่ย เอ็มดันสิสิตบอกก่อนเนี่ยเสียในวิมีแต่เช่นจีดีเอ็มดันสู้ก่อนเนี่ยยามามุยามาฮันนี่ไปใส่เนี่ยยานูเรนิวิมีเสียงพี่จะวิโดเสียในวิมีสกัดแดงอัดเด็บยกเงินพี่ว่าพี่จู่ๆก็ดีลุงอาญาตะทองอัตันเชื่อเสร็จมาโตมาเนี่ยเพียงกงบีออมาลาบี อันนั้นลูกพี่รออยากเสียเงินนะปูพี่รอเงยรอวะเลยอันลูกส่วนใหญ่เลยเด็กพี่ว่าก็มันจะว่าสิเนี่ยอะกูจะนอนเดียวนี่เลยเจ้าอย่าแต่สัญญาไม่เนี่ยแค่อยากเสียเดียวเย่อาเจ้าเดียวพี่ว่าในงานยี่ห้าเดียวกับยาเดียวกันของพี่ไม่ส่วนใหญ่แต่ดีเดียวกับยาปัญหาอาเจ้าเดียวพี่ในบางงานเสร็จแล้วพี่ตั้งเงียร์เลย อันนี้เจ้าเดียห์ฮะแต่หนูปีดาดูมาดามก็ในงานดูในงานดามาบามก็แต่สัญญาอุจิอุจงมีอะไรสิทธิ์เจนเดนั่งลงได้อัตเตอร์มาบ้าใส่เวนิดาวจันทร์รู้ตัวบ้าปีว่าก็มันจะว่าสิเนี่ยอาจจะมีโมเสียก่อนเนี่ยพี่บ้าเพราะจันทร์รู้ได้ไหมในงานฮะอาจจะรู้นี่เนี่ยเจ้าเดียห์รู้ยังใส่เนี่ยเลยอาจจะรู้เจ้าเดียห์จีโซ่เลยปกติอู เอาชุดเด็กอุ้งส่งเนี่ยมีอยู่ฮะบารีเมียพูดมีอยู่ตัวเดินไหนมาเดเลยจันทร์เราเอ็มดันเส้นล่าเสียก่อนมาเลยอะไรในจันทร์ว่าจวารีก็เว้นเนี่ยข้าจันทร์จวาร์ดาดูว่าจันทร์เราเปลี่ยวว่าเสียอะไรเสียคุยเร็วจันทร์ยังอีน่าท้องอะไรเสียว่าจันทร์เราว่าเชื่อเชื่อแค่ไหนเสียมาตานี่เอาสีเดียวเลยจันทร์เราตีท่าเลยเสียอะไรดีกันนี่ยังหอบย้อยในงานยี่เจ้าหนี้ยังอีมาปานี่นอเลยกูไม่กูในส่วนนี่เนี่ยเสียเราจ้าละอะไรอันยังอีมาเปลี่ยวในนอเ
กูเลยกูทุ่มมีกูทั้งกูเต้นนี่ละมาลาละปกติจะเจ้าหนี้ละรู้มั้ยไม่ได้อุ้ยใช่จะนอรู้ว่าเราเจ้าตาไปตีเลยกูเองเนี่ยมากูเนี่ยเนี่ยฉันเชื่อมายูนิฟอร์มเว้นเนี่ยลุดเดียวพี่ตัวเองจะนอรู้ว่าเองเปลี่ยนมาทัวร์เยอะตู้เจ้าเด็กยูนิฟอร์มเว้นกูส่งงานจีรอมีแต่เย็บบ่เพี้ยนเลยกว่าอาณาเยลูกเมย์เมย์ยายามาสี่เดียมีแต่เย็บบ่กูทำมาที่จังหวัดอะไรเจ้าเด็ก ที่ว่าด่าเลยเจ้าเด็กที่ว่าด่าเลยอ่ะที่เอ็มยี่แต่คู่กูเล่นปุ่มหมดด้วยจันนโรกะตัวยอดอ่ะพี่บ่าวไอ้เรื่องจันนโรกะพี่บ่าวเลยพอไม่รู้มีแต่เย็บบ่อเลยกูเจ้าด่าเลยมันตีวิชาอะไรจันนโรกะยูนิฟอร์มเว้นส่งเจ้าด่าไปจันนโรกะยังงูพี่บิดรีย์ยังงูมาจันนโรกะมีแต่เย็บบ่อเลยกูจันนโรกะเปลี่ยนเจ้าไปจันนโรกะตัวเจ้าเสียมจันนโรกะเดบิลลี่เลยส่งจันนโรกะไล่เสียไปมีแต่เย็บบ่อเลยจันนโรกะสาธิตเนี่ยเนี่ยเสร็จ
就像下掉撇掉的。这种的背的，这种我们都已经把下家，没在卫生里面啊，下来呀，下来呀了。哎，俺嘞没弄拉门门的就包你了啊。这那话，你带你带，哎，没在打破，没在卫生，困难生，流泪洗碗，这种东东弄的，那三年的时候，那三那对那刀那的汤，流泪洗碗。下来下来呀了，所以都拉完了。哎，讲一讲，那刀那的汤，流完了。流泪看见了，下来下来呀了，说。哎，好苦，对比嘛啦，对比所以喏，哎，哪嘞？那苗大大冬天又收比了，收瓜了不瓜？哎，那当着当着来钱嘛，就那在阿里的工表明白了，别个的那个，哎，特别一路，没路啊，收了啦，三天老稀微，没路进来着嘞，没路要用你放那个，表明要我们收，没路，得啥呀？苗内没得得破呀，把头板木拉了，没得看见了。จนเราได้เป็นยาผีวายท่าปั้มมาเลยเสียถ้าเป็นแม่ดินเนี่ยจนเรากูท่าปั้มแม่พิสิทธิ์เทท่าเลยกูร้องนี้มีลองวาลูบาเสียตัวรู้กูท่าปั้มแม่กูร้องนี้มีลองวาวิสุมาเลยจนเราบาลูวาเรามาดูอะไรเนี่ยตัวรู้ว่าอะไรมีสังเวียนอะไรข้าจารอที่จนเราเอ๋ยกะลีดีพี่เด้มีแต่เย่บ่ลีดีกะสังเวียนจ้าเลยอาณาเย่ลูกแม่แม่ยามาสีเด้พ่อสีพี่เด้多多嘞呗，没对没打，阿明背得来些嘞。今朝我那个阿大嘞，阿大讲嘞，皮包，没对没打咯，都是累的，阿明背得来。阿古六千元说，阳光嘛就两百，也怪准时，老大皮都包了个面，也怪准时，老大皮都包了个面。每样的干拉都，加油多米皮包有。哎奶哎奶奶，米姐米哥，带哎姐一面古，三年的家，他是家白人呢。他们吃钱，很吃钱，伢个嘞，没呢，可能哪一嘛，没呢，姑哪一嘛，你跟啥哪一，伢你累哪一嘛，可能哪一，没得没得，没比那些吧。他们吃大呗，过过百钱，吃吃都不拉。女伢的干拉都再要倒米皮吧，女伢的过来地吧嘞，都表妈妈保护，米老人都一样啥老妈妈保护，过一样啥老妈妈。都别死的，都别死呀！人双双麻烦，多多，新买干买，一囊猪肉多多，地地别家的呀，六八的，多多，今朝南边那个，没养羊，死猪的给杀的，俺们一批冲的嘞，俺猪的来比了增加嘞，今朝说，拿汤碗的，拿么汤钱嘞，拿汤碗的，拿汤钱嘞，拿汤碗的，俺们今朝阿妹呀，红色的，大爷，今天么呢？没事，俺们拿个，米姐米哥的，么呢？干米姐米哥的，水呢？阿面拉老皮，就那前面多阿话嘞，特别屌嘞。来木边呢，我刚某么转来六片多的，就那特别屌，可多嘞。我龙林阿龙外多嘞，硬要到进来，好比米姐路，那就那特别路的多，妈嘞，切高高来下，外路样外个，外路没下样，下的你阿个，下的你呢有个，苦路样苦个，六片多呢，就六八呗，米姐多。哎，特别看到你家路变了。啥米姐也比，这个够得老个哩。还有没俺闹你了啦？没那五十下，他让我们那下了。没有俺下开那米姐有，俺娘姐没哭了。现在他让我们那下了，几秒没那个老的。所以我龙腿骨快比了，俺的米姐给了土塞比了，但是就那今天就那办。过米姐过过几比，汤来点看见了。米姐给了不嘛，老多老多，就其他的那呀，的那呀。哦，到了讲呢，米姐呗，这米姐呢，米姐们所以呢，第二个龙家家不为什么？没当来没钱米啊，我阿拉 this is 米姐，懂了？哎，大哥，米姐路好嘞，哎，就那哪个姑娘家阿娃，给米哥路没？家里下，米哥单边多下，电路那样下完了，下单边么对？单边么对？没路路没嘞，下地那么山也没修，就那这边里阿来把下坡呢，哎你得这条路来干嘛？甩票来嘛？哎，你英语得得听，蹦叫落他的，十股隔壁的喜欢。哎，你十股隔壁我说臭皮了，下皮下，这个能比多少玩？咱这个公众人嘛，我面要新台门师傅多少玩？哎，你十股别个先闹到来玩。哎，你十股别那个常来点看见了，我面要来来来来来，大概都别来就玩了。哎，那个我两个天嘛快不了，伢来点看见了，没隔壁多少玩？还讲阿拉十股别一来路，别来看见了。这个别的地方没得有钱的，钱没有的，看到你拉屎都骂的，你蛮老的。This is me god， 啊，躺他来的 ，This is me god 呗的。
Jangan mikan ni nyanyian lo. Tiap kali lawan ni makan, demi lawan lawan dua ni mara. Saku biar ni lawan ni mikan coba. Kita tapi yang ini tiap itu, je itu, meli dah loyal siapa. Senin sih biar, etian ni suatu lepas. Jangan lo kontrol dia, ngaku eh. Ari ikut itu lawan topi lo. Tu mian insi masih dia. Tiap orang ni kan, tiap sesuatu juga lo, baca terima. Walau masuk apa, nampak juga lo terima. Walau masuk apa, alon ni tiap ikut itu lawan. Je ika loyal zombo siapa ye de. Tahu ikut dia ni jeli tu kuat terima. Jangan tu ubi awal. Aduh juga, nama isu bau tu lama sih ulu mizi juga. Ada lagi walau masuk bilo. Ada day, ada sih eight. Jangan sih cema. Bahu alu macam apa dia sih dene, sih ni bal. Bibi sih. Aje cema we amia me bal. He, bibi lah he. Bibi me. Eh bibi ni nusia ada ni otomen saja. Okay, otomen sawa. Ani cema we mida ye boleh jalan. Sih sih bodoh. Biang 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 ni jalan. Jangan isi ubi bal. Takau, kau mah? Cepat lor, masuk sahaja, cepat lor, awal. Aku mah, tungsa de, cah mah, sesi ni, dokan thayi so, jono mungkin nama siapa? Lagi lor, mije, si, mika, si, tay, si, ye, si. Nampak beli macam cakap dorang kau mah? Alam biasa. Jadi nak song sah ni dah, thamelau dong tiba. Alam biasa ni, aduh lu lupa ni, tangguh ngadang jadi macam apa? Aduh lu lupa ni adua, jadi tangguh song jadi macam apa? Jadi milau lari kama, adi mici ye, adi mika ye, adi te ye, adi si ye. Jadi milau ni ni atana aku, pahamnya atau pampi ni malay. Jadi sapa pita aku tizi jadi apa? Jadi lu nengah ha, aduh lu ni ni ni. Tu uyan tu ga leng, ko uyan ko ga leng. Toto, ocho tu luran zane, pido luru luran zane maropsen, tu ga leng naga pumya bari. Cina lu leng naga, cina lu midazu teh inang liye, jekeng pisen awe pisen bari. Tu ga lo time ni ngan ebat dapiro, aci ema, kanane u tochalu maya aw. Pegarai nalar orang top top bawah ni, wni tanah sangat agu ye. Kengenan ni jono miao lu miao bawa. Emudan miao piade kengenan ni jono jen saya bawa ni. Adalu, aluai tunggal lu thale ngui ciri ku. Adalu jenjala dia kacarok. Nada bawa madrin zapian iba. Beni aga belu jang cangjani lah. Beni aga belu jang cangjani. Dalam lu ari ngui ni ku. Betana aga belu piang tuan misu le jang. Betana aga belu piang tuan misu le jang. Jono aga madrin jangan le zang ye. Eri dati apa bawa. Ero kadang saya dengar kadang saya bilang lebih banyak. Ajar dia juga banyak. Tunan tenan, le jengko banyak. Mi do piang bi me, tunan tenan, le jengko banyak. Mi do piang bi me. Tapi kalau kau lekai sahaja, kau lekai sah, kau mana yang jual macam apa? Tuh lepas kau tarik lekai sah, mi lekai jalan kau lo, mi yang piang bi me. Ajar dia juga, ni kau ni jadang ni tobi lo, tunan tenan, lupa. Lihat kuba ni, mien piampi mien, kuda bepo. Jangan orang mien yang ada tu ni, kisah ni lah, nyala bawi. Time mien yang aku usang ni, wujud tanah ni. Kadang siapa dia kata suai bawi, lu dia kata oni bawi. Sekarang tu lu ni utak utak oni rapi bawi. Party. Nau dia kata mien bawi, hari oni rale, wujud lu mulu lejen ni lah. Wenji lo malu, orang jangan bawa lo samlo buat di tawam memang dah. Madaw lo pihat dua lepo, asal si tepian. So lo, dah jono lo jenis ni ada ni tapi apa? Elo, jono dek ni jenis ni kau senga sepoi mian je, anaga. Ani sepoi tu je, anaga ha, caw caw siapa kau ni, dong lo siapa kau ni. Adalu, kecik mina apa sih ni dek pihat dek. Lo le ini tu pala dek pihat dek, jono lo melayat dan hai mula. Lungeh, atau yang lainnya, usang biru, lusa ni jadi. Nengen jiha, nengen tu nengen dah alung ni, pada deh sokau. Jono kami ni kah suni kebal. Mereka kah suni kebal, cawang ya ye. Tiga ni biar cawang ya ye. Sesa me suye, ada bersih le. Satu muda kuku jangan malai. Tiga ni dia jono lu, lulu sulu, macam ni aku. Sore kahjaro. Sepoi ye, ni thayong ni pada deh. Kebal ni debo, jono, otak, jenis lu balai.
Ari kerja siaga, menega, tensa kerja kerja ada mah pabar. Menega jono tensa kerja kerja ada mah, jono sabu kali zizi leh dah. Mampu jadi sarang sahong sura kerja uji leh kerja siaga kujui. Aku di kerja uji leh kerja siaga kujui cepat. Palestine keling eh teruye megong. Palestine mah sih leh keling eh teruye megong. Palestine sura nengah ha, jono lo jono kerja sausun pegadek lo jono nama biri. Pegadek sura Iran nengah ni Europe sih pegadek. Palestine, itu lo sepoi ni, bonda ni, amyota ni, tawong tawong terdaya ni jama, senda ni yare mew. Kerja siang siapa le? Palestine keling eh teruye megong. Chili terpawa cha jende, jolly terken ken jende. Asyik lihat ye, kujen deh. Jika bah, jika, jono ruye kaba, mahu pula meme, meme, ni thare mida ga, kaba la, main la, pepe nalung dare, sayuane ni de, cisanga, jono tuaya me, mibung anyong la, kebiasa kujuye. Palestine keling eh teruye megong. Sepuan jama sentan yare keliti ya. Cikli tepawa cha jende, cikli tepawa cha jende. Cokli teke ken jende. Jenaruh miba video ni, cikli tepawa cha jiba. Cokli teke ken jiba. Ajikli teye ku jende, ajikli teye ku biasa de. Di kapa jika Jono doye kapa mahu pula meme meme di kapa ha jono doye kapa mahu pula meme cikli tepawa caca cokli tekeng kembu cikli tepawa cabu ajikli tiku kubu adue naya masih do lao meme ye di kapa ha taruye kapa mahu pula Mimi nintare midaga kapala maila. Aku mimi nintare kapaga midala maila. Mainsu lepau. Pepe jembama saywen nede jizanga. Pepe nalongdama saywen nede jizanga. Jano tuaya me mibong anyola. Ami nintara ga. Mai, apa ye jembar ma saya wni le, jizan le, kelili tiaw ye, megong ha. Jenaruk sapa tu ye jenego saya wni apa? Tahu tuaya me, mibung anyong ha, dalabya. Jenaruk tuaya me, mibung anyong ha, dalabya. Kamyaruk kapam yeji, sura, cili tepoa macanain lao, joli teke macanain lao. Ajikli tiye ma, kuzia masih ao. Yes, you made it. Come on, love ya. Mimi, Mimi, Nintare, Kabaga, Nidala, Maila. Pepe, Nalong Lama, Saiwen, Nide, Jizanga, Jano, Dwaya, Me, Mibo, Nyola, Palestine, Kling, Do, Ye, Mekong, Kabasa, Kuyu, Ye, Kabasa, Bar. Sibodwe, Nama, Janye, Kere, Tasyui tungsu, jangan mianan jawab ada. Musuh mana tasyui cemeh, toki dah tasyui cemeh. Anaga piao ni le, keli dengen tasyui cemeh. Jangan lu ye anaga ku, jangan lu perlu yui cemal le. Jangan lu tidur lulu galai senarai kau mal le. Jangan lu kebiasaan le, jangan mianan piao kebal le. Kebiasaan dia ye, amian dong kanza ku niar le, kebiasaan muka ha, ngarang jep cepat. Kebiasaan dia ha, ari ngarang jago lu jenu, kebiasaan jiram huta do. Tijarin tu, cuma piok gaya. Adi ngah tang cang, adi ngah tang cak cang, tang ngah tang lop piok gaya bang le, nyabi lu, cuma piok gaya. Tapi kebanyakan siari, lu lu ni jare. Kebanyakan siari, kebanyakan ni anak, time bini anak, kanzan ni jare, lu lu ni jawa. Di lu siye ni tayong dui ni, mianme mianwe ni lu, cuma lu lu cemu. Time bini ni ijamu. Taya, lapa bu, dengan orang tamra udin saya jawab.
Kachin Sitatia of Chasona Hale, Tambi, a Songsho Muabe. Pama Sitatia of Chasona Hale, Tambi, a Songsho Muabe. Emadan Kaunas Rabjabai. Jaruha, Pidu Ludu, Nini Mamia, Tadu Nimia, Kanzago Yashiame, a Chili Pjabai. Jaruye, Lula Jiu, Taiwes Sembido, Jagera Mopau. Nanga Nineda, Ojon Sanya Usamune. Jaruye, Lula Jiu, Jaru Pan Sanga Pjabai. Taking a time, Bima, Lula in it to put every palare. Tim and Yincha Mugule. General Pito Ludu. Away wine aloha, Bowen song a pool, Lubani. Miss Song Gisago, somewhere the Kama, Pito Ludu, yes, Sanjan, Kangwa Mune, General Omingabari. Leverand down, Yegisama. Pito Ludu, yes, Bowen Mune. Leverand down, seeing Anza, General Gujangwa Tokala, General Training Diabo. Pivai Lagoma. Lebron Dong Sing and the Tramelu, Jawai. General Pidu Ludu Ye, in A. General Ye, look by nine winning. General Ye, a quaint yiddy. General Dibu Luwale. Go near any alley, eat giant, be your la. Go near any alley, name giant, be your la, so the singer, General Mekwe Pubu, Matendo Wau. Hello, Salabido Tembiai. ကျွန်တော်မနေ့ကကျွန်တော်ရဲ့ကဗျာတပုတ်ကိုတင်ဆက်ခဲ့တယ်လို့ဒီနေ့မှာလည်းကျွန်တော်ရဲ့စစ်ပွဲနဲ့ပတ်သက်တဲ့ကျွန်တော်ရဲ့ကဗျာခေါင်းစဉ်ဖြစ်တဲ့ဘက်ကတက်ဆိုတဲ့ကဗျာနဲ့ကျွန်တော်ကတင်ဆက်ခဲ့ပါတယ်။တနည်းအားဖြင့်ဘက်ကတက်ဆိုတဲ့ကဗျာဟာညီမင်းညိုဆိုတဲ့ကလောင်နာမည်ကိုထင်ရှားစေခဲ့တဲ့ကဗျာတပုတ်လည်းဖြစ်ပါတယ်။ကျွန်တော်ယူဆိုတင်ဆက်ချင်
Sapi sisi sihir kalama, tiga biasa, acing acing, sisi yang muncul ni, acing acing, baca kaya, sahau acing, sahkon acing, baca biroma, sahkon acing, sahsih acing, yau jama, cherry magazine, sami nama yau sihir, sama ni apa? Kalau jenuh ni kebiasa ni, baca dek, ye, sugengu, kopi aja ni tu, terus ada ni, kopi aja kama, iran ni kan, baca dek biroma, jasong ni, American tata ba, natang si la, natang ni nasi si la. นัทท่องลีเซชิลานัทท่องงาเซชิลาอาซาชิตะเปญจนเราก็อันนี้คะแนนนี้ดิโกซวยอยู่ภิโรชิยาวะดิกระเปญโกจนเราซะยิได้เฉยมาอเมริกันตะต้าฤยะจาซงหมู่หานัทท่องจอဖြစ်ပါတယ်ဒါပေမဲ့ကျွန်တော်กระเปญพอပြခံရတဲ့အချိန်မှာတော့အမေရိကန်တတ်သားတွေရဲ့จาซงหมู่ဟာလေးထောင်ကျော်ဖြစ်ပါတယ်အချိန်နေအချိန်ခါကြခင်ကနန်းနေကိုလည်းကျွန်တော်ကပြောင်းလဲခဲ့ရပါတယ်အဲ့ဒီလက်နက်ကင်တတ်သားတွေဟာလက်နက်ကိုကန်ဆောင်ထားတဲ့တ
文言他的 American 的大队也加松木皮吧。人家跟他的大大的人家加松，人家没事的比对不老人加松木来的，这种生产是高嘛的。而且对一面呢，那个老一看干了嘛，这种一破给他干了皮吧。特别是刚生的，把个蛋露那么压吧。啊，半皮多不来嘛高。卵皮拿不来，没讲的那样。苦前提加送给的的大包，里头拿什么？人家干的大队，挨得老加送人，人家没皮都追，不老别什么嘞？人家干的大队，挨得老太烂那些，人家没皮都追，不老瞧瞧你们嘞？人家干的大队一多到龙江木没西多人，人家没皮都追一多，龙江木心里巴不拉。人家干的大队一多到没表没宣骗你家人，人家没皮都追马油，心里老枪米来巴不拉。谁比家松亚没得大不老，谁比是地看亚没皮都不老。你你呀呀，十个呢呀，这个股没人讲的，你咪不个得。这个表嘛，就那表就那，人家干的大队，挨得老家收钱，人家买的皮都堆不老，别什么嘞？人家收入挨多的吵闹，没事的皮都堆不老当，别什么嘞？
Swan tell about it, so the lender you can sound tired to do at the law. So show ye. Lend a minute, Piduri, but loud down. Jigwe one yamale. And you lend a kind tired, Luri Roma, same a chime of me, Pinny Yaye. Lend a met Piduri Gayo, Joshua and Mamala. Ah, don't need it. Pegadex, so that comes in it, the Magadek of Rapshapa. Hello, a digger, a name, don't know, then salute it. จนอเปาะจาหลุเดเจ้าหยาสิปวยตุยเยอนาคหะจนเราจอกาปูมวยหมู่ตะโลจาสิมวยทาตะเนอะเจ้าหยาจะหมอบปาวနိုင်ငံကြီးอ่ะซุนนี่หมู่ฤနိုင်ငံကြီးอ่ะညှိနှိုင်းหมู่ဖလဲหมู่ฤလောက်ကန်ဆောင်ရတဲ့เนကိစ္စတွေဖြစ်ပါတယ်ကျွန်တော်တို့အတိုင်းပြည်နိုင်ငံဟာညံဖြင်းเนี่ยစီမံခန့်ခွဲမှုအောက်မှာပြပြမောက်ခဲ့ရပြီးပါပြီ အဲ့တို့တွေကညံပြင်းပြီးတော့ပြည်သူတွေကမတော်မတဲ့လောက်ကန်ဆောင်ရွက်တယ်ဆိုတာကိုလည်းပြည်သူလူထုပြည်သက်ကခံစားသိရှိပြီးသားဖြစ်ပါတယ်။စန္ဒာတွေပြလိုက်။အဲ့ဒါလိုစန္ဒာတွေပေါ်ထုတ်တဲ့အခါကျတော့အရေးယူပဲ။အဲ့ဒါလိုစန္ဒာပေါ်ထုတ်တာကိုအရေးယူခံရမှမသိတဲ့ပြည်သူလူထုနဲ့ဥပဒေအတိုင်းဆောင်ရွက်တဲ့ပုဂ္ဂိုလ်များ။နိုင်ငံသားတိုင်းပြည်တွေမှာလည်းရှိပါတယ်။ဒီထက်ပိုဆို
time ini negara ini lebih baik. Jangan lupa, jangan lupa beli sekarang. Yang yang dada ni, makan kengkeng, beli sugu lor, lori lu, jangan lupa kain utah bal. Tuh tuh lepas jangan lupa beli lulu ha. Emotion lu kau le, sekian zaman ye, naku lay beli lor, sama cara le kah. Makan ada nari, makan, makan pih ten nari, pih cara le, sana potong le. Ni bau mian zua, mudi kaya le sana le, aku mah potong kaya lah. Tuh tuh, aje cobi lor. คนเดียวเลยอายุจูบีอาจารย์จ้าอย่างนี้สามีเขาไม่ได้คู่กูสามีไม่สนใจสั่งเลี้ยงจูบีหรอกอาจารย์จ้าอย่างนี้ถ้าเรียกอุบลีรีพี่ป่ะอาศัยสิ่งเดียวที่เราต้องมาเช็ดเนี่ยสามีเนี่ยเรื่องการรักชอบมาจันนรุกว่าเลสิเนี่ยงานเราสู้ว่ามาจากขนาดตรงส่วนนี้สิเลยตีเจ้าอุบลีอยากสู้แล้วจันนรุกแล้วขามุลูบาลอะไรสนับยาเลยสนับยาเลยขามาเชื่อมีคุยความใครเนี่ย น้ำสุขใครเนี่ยน้ำสุขผู้น้ำสุขเด็กข้ามาพี่คนเนี่ยอันนั้นพี่คนเนี่ยข้ามาเสียรอยต่างกันเลยทั้งยาใหญ่อาศัยสิ่งที่เพี้ยนยุบเพี้ยนเสียมเพี้ยนในท่าเลยจันนรุจงดูยาวเลยถ้าเพี้ยนจันนรุบิดูรุรุก้าสันดาดุยกูมาทุบพ่อยาเราอุลาไม่เปลี่ยวมาสู้ยาเราอุลาจันนรุยสันดาเลยจันนรุยลูลาเจดีกูเราจันนรุพอทุ่มมาพี่ป่ะตัวอันนั้นเสียรอยต่างกันเลยที่เกิดแต่ยาใหญ่ข้าจันนรุเลยจันนรุมา ขันซาเลยเป็นมันเลยเสียงมีความเพี้ยเลยเอาดีกันเลยจันนวยส่วนนี้มุสงตันเลยอันนี้เนี่ยอันนั้นลูกสานาทุบผมมือเลยฮะตาชีเล่มาสีลานัยเดลูจังดงมาเลยสีลานัยเนี่ยตาจีมาสีลานัยเดลูมันเล่มาเลยสีลานัยเนี่ยยังงูมีกว่าเราเนี่ยอันนั้นสานาทุบผมมือเลยอันนั้นแบบเฉพาะเลยจันนวยกูเรียนจงดูเกียร์เลยสานาทุบผมมือเลยทุกคนเนี่ยจันนวยกันดีกงชลุวัน นั่นท้องคนนั่นท้องเสียกาลาลามาเดโมกราซีเอลูกองงมีอะไรกาลาเช่นมาฉะนั้นอยากกดเช่นมากูบ้ามองสุดเลยลุติเอาสิวะแต่ก็เรากูบ้ามองอ่านดีจังมาพี่ป่ะสมุดเด็กตัวจังมาพี่ป่ะตัวต่อสิ่งที่เอเข้ามาตัวยังเสียมาที่เรามวยยามีเงินอยู่มีมีดอกยิงลีเนี่ยเอาตัวเลยลุติเอาเลยพี่ป่ะอันนั้นเอาตัวเลยลุติเอาด้วย แล้วก็ทำมาเนี่ยพนักปาจิมปาเลยมาปาจิมปาเอาเช่นแบบฮาร์พีเซบอลเลยลีดจุดโน่เนี่ยภาษาการจุดโน่เนี่ยพี่เอาไปหรอชาตันเลยสิวะอันนั้นภาษาการจุดโน่เนี่ยเช่นมาตัวน้าโอ้แกไปหรอน้าท้อยมาพี่เอาหรอวะตัวเนี่ยควายเนาะจุดโน่เนี่ยพี่เอาไปปารีพี่เอามาเลยมันดีวะอันนี้กูว่ามองว่าจันโอ้เลิกกูทั้งหลายตัวจันโอ้พี่เอาหมดนักคุณลูกไปปัตมาตัวกูว่าเล่นยนต์ที่ช่างทองมาแต่ยาปีสุดเลยดีแบบเช่นมาเซบอลเลยว่าตาบูด้วยแต่
ตุกูเตียนอาปี้ปิ๊ดแล้วจนเอาตุกูละพี่แตกอ่ะมันน่ะสานี่เลยตาญาซาวุรตะสันยาซีเรกะลูริกะจุยบาเลยญาไอ้แต่คาจ้ะรอกินแต่มาไอ้บาเอตะโลยักกั่วกูบานอกเสร็จหมู่มามาปี้แต่กูบามาเตยะจ้ะรอจนเอาลูกกะเปลี่ยนละบายักกั่วลั้นเท่งมาเยซูเยซูเยซูลูอูจิขึ้นในแต่คาจ้ะรอจี้ไล่แต่คามา
kuba mau pilih wa. Dat time gue papi lo, ohe ne wa. Ohe de sekaga, eri ceng eri kalaga, betul ma lidah maha ye de sekam cipa. Cekte lutiau tuami cila. Lutiama kuza kuyoga, nawata se suyau, mone. Cenau biola mau bawa, kuba mau biola sekam cipa. จรุงเนี่ยมาลุงอยู่ทุ่งนาไหนกูยินเนี่ยสกาลิวตัวเปียวนี่ตลอดเลยตัวนาวมากันเยอะคนเนี่ยกองกันเนี่ยวันจีจัดเด็ดจรุงเรียกยังคงตายเสียไอ้วันองค์บิจิเนี่ยตัวอะไรตัดแต่งอุปปิอ่อนเนี่ยใจเด็ดลุติยาวตัวมีจีลุติยามากูเสกกูอยากกันนาวัตเสกสุยาวมงเนี่ยเปียอันนี้ปั้นเนี่ยข้าจะรอไปแต่กันเลยไปนานเลยไปเลยยงสุยงสุ ขนาดนี้มาสังเกตุงเสียงว่ากันยาวแล้วเนรินี่ใช่ปะเนรินี่ยาวเลยก็จะไปแต่ก็เชื่อเราไปแต่เชื่อเราเลยก็จะตัวจีบเฮ้ยลูกขมยาลุตีละเนรินี่ปาเล่ตีวูใจเตะลุติยาวตัวมีจีลุติยามากูจะกูอยากกันนาวัตเสกสุยาวมงเนียบี สุดเนรินต้องอยู่กับอิลีอะไรจะไม่รู้ลักขอลาเด็ดเด็ดสังเกตุสังเกตุวูเนี่ยมองดูว่าจะน้องนักการเรียนอะไรอ่ะมีเนี่ยมูเชื่อสักคำอยู่ป่ะเส้นอยู่เส้นมาลาไล่แค่ไล่ต่อไปท้ายเนี่ยสักคำมูเชื่อคงทางไกลมาสักคำมูตัวเบรจ้องนั่งเทมาอ่อนนี่ละไอ้เราโกบ้ามองอยู่ว่าสักคำมูสุดละขมยาละ ที่แม่สักคำเจ็ดเดือดลุติยาวตัวมีจีลุติยามากูจะกูอยากกันนาวัตเสกสุยามงเนียบีเอ้าสักคำว่ามีลงลิบิกลาบิกลาเนี่ยอีลีอะไรจะไม่เอาที่ขอลาลาบอเลยจะน้องสักคำส่งได้บุเดี๋ยวก็เช็ดเดียบีเอ้าจะเอาไป ก็ชิดเด้อเลยอะไรจบไปเลยคุณเดลี่ลูกที่ยามากูจะกูอยากกับมองเนี่ยที่อยากกับชิดเด้ออะไรจบไปเลยต้องยังเราพันชงไหมสักคำบาลอมาบุสรอสานาดีพอทุกเดือนสานาดีบุญจ้า เออแล้วท่านก่อนแล้วท่านเสียดิโมกราฟีเอลูปีบีบีมีมียาดีเลยเชยมาเรามากูบ้ามองว่าแต่แกยูราลามยูราลามที่บ่าวอะไรอย่างนี้สักคำยังขอตัวว่าบ้างสมมติว่าแท็กซี่เนี่ยยังขอลาเราเลยตัวตุ๊ดเดียวตุ๊ดเดียวตุ๊ดเดียวเนี่ยไปเรียนในมันมือเดียวตัวมาหกตัวเลยแล้วกูบ้ามองอย่างนี้หนาได้จันรู้สันได้หรือจันรู้พอทัวร์ไหมจันรู้ยังสิกูรีจันรู้ยังมีอะไรจะดีจันรู้ยังไอ้แม่ดีจันรู้ยังจะไปกันนี่จะเสียตัวโตจันรู้ยังอันนี้ยังกูเลย จันโอรุสังชานัยบุลูเมะถ้าจำบุลูจังงูมีว่าในมีรถไลน์จ่าที่จะชี้เด็ดตัวจ่าเลยยิงใจยี่ตัวยิงใจชั้นจ่าชี้เด็ดตัวจ่าเลยจันโอรุยี่ยิงเงยน้ำมันเงียบกูคงพิวเรนี่เนี่ยจันโอกาดีนี่สิบปีมียาเอ็นนักสุดเลยกังสันเนี่ยจันโอสุนีบาร์เลยสิบปีที่วันเย็นนี่ถ้ายงหาคนนั้นก็ตั้มมาอีตงกูจันยิ่งเคยเลยมุสุมาตั้มมาเย่ชีพยาเล็บยาดูขีดตั้มมาเย่อนาคตเปลี่ยนเลยเกลี่ยเลย ทำไมเย่ถ้าจำมุลุกก็เช่นปีเนี่ยมาเช่นนี่เลยมันยังช้ามุกูจันโอรุจะได้ดับไปลงอันนี้เนี่ยทุกทีเพียงตาชีเล็กมีดูมีดามยาตาชีเล็กสาเปชเปิดดามยาอันนี้เนี่ยผู้บังป่าวเองสังเวียนนายจ้าบาสิจังสมุงอ่างตองเองนี่คงชอบไป